အားလုံးပဲမင်္ဂလာပါကျွန်တော် Web Development Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော်ဘာကိုဒီဘက်မှာကျွန်တော်ဘာကိုပြောရမလဲဆိုရှေ့ဘက်ကကျွန်တော်က slider ပါเนาะ slider 3ခုကိုကျွန်တော်လုပ်ခဲ့တယ်အဲ့ဒီဘက်မှာကျွန်တော် slider 3ခုကိုကျွန်တော်က animation ပါเนาะ animation slide ပြေးနေတဲ့ပုံစံပါเนาะ carousel ပုံစံလေးကျွန်တော်ကလုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာကျွန်တော် slide 3ခုရတယ်ဟုတ်ပြီเนาะ slide 3ခုကျွန်တော် shape video မှာလုပ်ခဲ့တယ်အဲ့ slide 3ခုကျွန်တော်ကဒီanimation လုပ်ဖို့တော့ပေါ့เนาะကျွန်တော်ကနေရာလေးအရင်ချထားလိုက်မှာပေါ့နော်အလောကအဆင်ပြေအောင်နေရာလေးအရင်ချထားလိုက်မှာအဲ့တော့ကျွန်တော်ဒီဘေးကောင်ကိုကျွန်တော်အောက်ကိုချထားလိုက်မယ်ဟုတ်ပြီနော်အာဘေးကောင်လေးတွေကိုကျွန်တော်အောက်ကိုဆွတ်ချထားလိုက်မယ်ဆွတ်ချထားချိန်မှာကျွန်တော်ဒီ slider ပေါ့နော်သူရဲ့ output နာမည်ပေါ့နော် output name ကိုကျွန်တော်က click ဖိထားပြီးတော့ကျွန်တော်ဒီအောက်ကိုဒီလို switch လို့ရတာပေါ့နော် okay ကျွန်တော်ကapple 3ခုလုံးကျွန်တော်က download နေတာကျွန်တော်ထားလိုက်မှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဘာကိုဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ဒီ prototype ပေါ့နော် prototype တွေကိုကျွန်တော်သွားမယ်ပြီးလို့ရှိရင်ကျွန်တော်ကအဲ့ဒီ prototype မှာကျွန်တော် layout ကိုတစ်ချက်ဖွင့်မှာဟုတ်ပေါ့နော် layout ကိုချက်ဖွင့်ဒီမှာကျွန်တော် output တွေရှိတယ်ဟုတ်ပေါ့နော်ကျွန်တော်တနေရာရအောင်ထောက်လို့ရှိရင်တော့ဒီ slider မှာထား slider 1ပေါ့နော်သူဘယ်သွားမလဲပေါ့နော်ဘာကို click ဘယ်သွားမလဲဆိုတော့ဟာလေးတွေတော့ပေါ်လာပြီးမှကျွန်တော်တို့ကဒီ slider ဘက်ကိုရောက်နေလို့ရှိရင်ဒီအနောက်က back arrow လေးပေါ့နော် back arrow လေးကိုချက်နေလို့ရှိရင်ကျွန်တော်ဒီမှာဒါ slide ပေါ့နော် slide တွေစီရောက်သွားမယ်အဲ့တော့ကျွန်တော်ပထမဆုံး slide 1ကိုတစ်ချက် click မယ် slide 1နေပဲကျွန်တော်ဘယ်သွားမလဲဆိုလို့ရှိရင် slide 2ကိုသွားမယ်ဟုတ်ပေနော်slide 1နေကျွန်တော် slide 2ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော် slide 2ကို click မယ် slide 2ကနေကျွန်တော်ဘယ်သွားမလဲဆိုရင် slide 3ကိုသွားမယ်ဟုတ်ပေနော်ပြီးလို့ရှိရင်ကျွန်တော်က slide 3ကိုသွားမယ် slide 3ကကျွန်တော်ဘယ်ပြန်သွားမလဲဆိုရင် slide 1ကိုပြန်သွားမယ်ဟုတ်ပေနော်ဒါသူရဲ့ကျွန်တော်ကသွားမယ်လမ်းကြောင်းပေါ့နော် way ပေါ့နော်အဲ့တော့အဲ့လိုအလိုမျိုးချိန်ပေးမယ်ချိန်ပြီးလို့ရှိရင်ကျွန်တော်က slide 1ကိုတစ်ချက်ပြန်လာ slide 1မှာကျွန်တော်ကဒီမှာ trigger ဆိုတာရှိတယ်ဟုတ်မနော် trigger မှာအဲ့မှာကျွန်တော်ပထမဆုံးကျွန်တော် overview message တို့Adobe HD ရဲ့ trigger မှာကျွန်တော် tap ဖြစ်နေလေဟုတ်မနော်ကျွန်တော်အဲ့ဒါကို time လို့ပြောင်းပေးမယ်ဟုတ်မနော် time လို့ပြောင်းပေးမယ်အဲ့မှာအချိန်မှာ delay မှာကျွန်တော်က3စက္ကန့်ထားတာမယ်ဟုတ်မနော်ပြီးရင်ကျွန်တော်ဒီနေရာမှာ time မှာ auto animate ရွေးထားမယ်ပြီးရင် destination of slider to slider 2ကိုကျွန်တော်ရွေးမှာဟုတ်မနော်ပြီးရင်ကျွန်တော်က ease ဟုတ်မနော် ease လို့ကျွန်တော်ရွေးထားမယ်ပြီး 0.3 second ဟုတ်မနော်duration က 0.3 second လို့ကျွန်တော်ရေးထားတယ်။ဒီတူပဲကျွန်တော် slider 2နဲ့ slider 3မှာလည်းကျွန်တော်ကဒီမှာ trigger မှာ time ဆိုပြီးရေးထားပဲ။ delay မှာ3 second ရေးမှာ။ဟုတ်ပြီနော်။ကျန်တာလည်းကောင်းတူတူကျွန်တော်ကရေးထားမယ်။ဟုတ်ပြီနော်။အဲကြောင့်ရှင်ကျွန်တော် slider 1ကိုပြန်လာ။ပြန်လာပြီကျွန်တော်ဒီမှာ play button လို့ကျွန်တော်တစ်ချက်နေကြည့်။ဟုတ်ပြီနော်။3 second ကြာရင်သူတစ်ခါတစ်ခါ change change သွားမယ်။ဟုတ်ပြီနော်။3 second ကြာတိုင်းကိုကျွန်တော် ease out နဲ့ကျွန်တော် change change သွားမယ်။ဟုတ်ပြီနော်။ Okay နော်။အဆောရှင်ကျွန်တော်ဒီကိုပြန်လာ။ပြန်လာပြီးလို့ရှိရင်ကျွန်တော်ကဒီခါကျတော့ ease out နေနဲ့တော့ဒီ share ကောင်နောက်ကကောင်ထွက်ထွက်လာတဲ့ပုံစံမျိုးပဲတော့သွားနေရပါတော့အဲ့တော့ကျွန်တော်တို့က slider ကျတော့ကျွန်တော်ဒီလို wave ပြေးမှာဟုတ်ပြီနော်ဘေးဘဲညာပေါ့နော်ဘဲကနေပြီးတော့ကျွန်တော်ဒီညာကနေဘဲပေါ့နော်ညာကနေဘဲဒီလိုရွေးလာမှာဟုတ်ပြီနော်အဲ့တော့ရွေးလာဖို့တကကျကျွန်တော်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာ slider 2 1ပေါ့နော် 1 ကဒီလိုကျွန်တော်က2သွားမယ်ဆိုလို့ရှိရင်2ရဲ့ဒီအနောက်က photo ကဒီဘက်ကိုရွေးလာဟုတ်ပြီနော်2ရဲ့အနောက်ကဖိုတိုကဒီဘက်ကိုရွှေ့တာပါဟုတ်ပြီနော်အဲ့တော့ကျွန်တော်2ရဲ့ပုံကိုကျွန်တော်က2ရဲ့ဒီပုံပေါ့နော်ဒီပုံကျွန်တော်တို့က control c control v နဲ့ကျွန်တော်က face လုပ်မယ်အဲ့ကျွန်တော် design mode ပြန်လာလို့ရအောင်ဟုတ်ပြီနော် design mode ပြန်လာ face လုပ်မယ် face လုပ်မယ်ဆိုတော့ကျွန်တော်အဲ့ပုံကိုကျွန်တော်ဒီဘက်ကိုတည်တာဟုတ်ပြီနော် one ဘက်ကိုကျွန်တော်တည်တာပြီးလို့ရှိရင်အဲ့ one ကိုကျွန်တော်အောက်ဆုံးပေါ့နော်ကျွန်တော် one ရဲ့ပုံရဲ့အပေါ်ပေါ့နော်အောက်ဆုံးဆိုရင် one ပုံရဲ့အပေါ်မှာကျွန်တော်တင်ထားမယ်ဟုတ်ပါတော့တင်ပြီးလို့ရှိရင်ကျွန်တော်ဒီအပြင်ကိုကျွန်တော်ကတ်လျက်ပါတော့ကတ်လျက်အနေထားကိုကျွန်တော်ထုတ်ထားမယ်ဟုတ်ပါတော့ဒါက1နဲ့2သွားမယ်ဟုတ်ပါတော့အဲ့လိုမျိုးကျွန်တော်ထားထားမယ်ပြီးလို့ရှိရင်2နဲ့3သွားမယ်ဆိုလို့ရှိရင်3ပုံကျွန်တော်ယူမယ်ဟုတ်ပါတော့3ပုံကျွန်တော် control c control v နဲ့ကျွန်တော်ထားမယ်ပြီးလို့ရှိရင် output 2မှာကျွန်တော်လာထားထားမယ် output 2ရဲ့ကျွန်တော်ဒီအောက်ပါတော့ output 2ပုံရဲ့အပေါ်ပါတော့ဒီနေရာမှာကျွန်တော်ကတင်ထားမယ်ပြီးလို့ရှိရင်သူ့ကို sorry ပြီးလို့ရှိရင်သူ့ကိုကျွန်တော်ကဒီဘက်ကိုကျွန်တော်ဆွဲထုတ်တာဟုတ်ပါတော့ကတ်လျက်အနေထားဆွဲထုတ်တာလို့ရှိရင်3ကကျတော့ကျွန်တော်က1ပြန်လာမှာဟုတ်ပြီနော်အဲ့တော့အဲ့တော့ကျတော့1ပုံပေါ့နော်1ပုံရဲ့1ပုံကိုကျွန်တော်ကယူပြီးလို့ရှိရင်ကျွန်တော်အဲ့3ပေါ့နော်3 way ရဲ့ sorry 3 output ရဲ့ပုံရဲ့ကတ်လက်အနေထားမှာကျွန်တော်လာထားတာဟုတ်ပြီနော်ဒါလေးပဲထားရအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကprototype ဘက်ကိုပြန်လာပြန်ရပြီးတော့ slider 1ကိုရွေးပြီးတော့ကျွန်တော်ပြန် run ကြည့်လို့ရှိရင်ဟုတ်ကဲ့ကျွန်တော်ဒီမှာ slide လေးပြေးနေမှာဟုတ်ပြီနော်30 second ကြာတိုင်းကိုသူ slide တစ်ခါပြေးတယ်ပုံစံနဲ့သွားနေတယ်ပဲဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒါ slider ရဲ့ slider slider carousel ရဲ့ animation ပေါ့နော်ကျွန်တော် carousel ပြေးနေတဲ့ပုံလေးကိုကျွန်တော်ရမှာဖြစ်ပါတယ်အဲ့တော့ဒီအပိုင်းကတော့ဒီလောက်ပါပဲနောက်ပိုင်းတွေမှာကျွန်တော် website template တွေကိုကျွန်တော်ဆက်ရေးသွားအောင်မှာဖြစ်တဲ့အတွက်ဆက်ပြီးတော့လေ့လာပေးကြပါဦးကျွန်တော်
ฟิจูจู channel เนี่ยวิดีโอเลวแล้วไลค์กับ subscribe ให้ลูกมีรายการบ้างเลยอารมณ์เจ้าสุดมีอะไรจะมาเนี่ยวัดบล็อกเป็น channel อะไรบ้าง